Hello အားလုံးပဲမင်္ဂလာပါ MITDC ကွန်မန်တန်ကြားနေပြီးတော့ကြိုဆိုလိုက်ပါတယ်ညီမကတော့မနက်စုမော်ဖြစ်ပါတယ်ညီမဒီနေ့ပြပြီးတော့မှာတော့ Microsoft Word 2013ထဲမှာ Joining Page Number for Different Chapter လေးကိုပြပြီးတော့မှာဖြစ်ပါတယ်ဒီဟာကျတော့ဒီ color လေးကကျတော့နောက်ကအဖြူရောင်လေးမဟုတ်ပါဘူး Page color ပြောင်းထားတာပဲဖြစ်ပါတယ်ဒီ Page color ကိုရှေ့မှာလည်းပြောင်းပြပေးထားပါတယ်နောက်တစ်ခေါက်မှတ်မိသွားအောင်နောက်တစ်ခေါက်ထပ်ပြောင်းပေးပါမယ်ဒီမှာ design တွေကိုဝင်လိုက်ပါဒီကောင်ကိုစာအုပ်ရေးစမ်း delete လုပ်လိုက်မယ် design တွေကိုဝင်ပြီးတော့ရှင် page color ဆိုတဲ့နေရာလေးမှာ color ထည့်ပေးလိုက်ပါဒီမှာမြင့်တက် color ကိုထည့်ပေးလိုက်မယ်ကိုကအဖြူရောင်လေးကိုလိုချင်တယ်ဆိုလို့ရှိရင်ဒီမှာအဖြူရောင်လေးပဲချပေးလိုက်မယ်ချပြီးတော့ရှင်တော့ဒီနေရာမှာကိုကဒီဟာကိုခဏခောက်ထားလိုက်မယ်ခောက်ပြီးတော့ရှင်တော့ this PC တွေကိုဝင်ပါမယ်ဒီနေရာမှာ data ကြီးဒီဟာလေးတစ်ခုကိုကနှိပ်ပြလိုက်မယ်မစာရေးလေးကြလာပြီပေါ့နော်စာရေးလေးကြလာပြီဆိုရင်ဒီမှာ header အရင်ဆုံးရှေ့ကပုတ်စာမှာဆိုရင်ရှေ့မှာပြထားတဲ့ဟာဒီမှာဆိုရင် header မှတ်တဲ့ header and footer ဆိုပြီးတော့မှတ်တဲ့နည်းလေးကိုလုပ်ပြပေးထားပါတယ်အရင်ဆုံးဒီကောင်ကိုဒီဟာလေးကိုပြန်ပြီးတော့မှတ်ထားတဲ့ခေါင်းစဉ်လေးကိုပြောင်းချင်တယ်ဆိုလို့ရှိရင် back click ထောက်လိုက်ပါ back click ထောက်ပြီးတော့ edit header ဆိုပြီးပေါ်ပါတယ် edit header ဆိုပြီးပေါ်တဲ့နေရာလေးမှာကိုကကလေးတစ်ချက်ချလိုက်မယ်ချပြီးတော့ရှင်ဒီမှာကိုကဒီဟာဘယ်လိုမျိုးမှတ်မှာလဲမှတ်မယ်ဆိုတဲ့ဟာလေးကိုကမှတ်ပြလိုက်ပါ CO1 MITDER ဆိုပြီးကွန်ပျူတာမှတ်လိုက်မယ်မှတ်ပြီးတော့ရှင်မှတ်လိုက်ပြီးရတယ်တပြိုင်တည်းသူကဒီမှာရှေ့ရတစ်ခုကိုရေးပြီးတော့ဟာနဲ့နောက်ကစာရေးလေးမှာတော့ဒီမှာပေါ်တော့ပါတယ် page တွေကိုဝင်လိုက်ပါဝင်ပြီးတော့ရှင်ဒီကောင်ကိုဒီဟာလေးကိုဖျောက်ထားခြင်းတယ်ပေါ့ notification ဟာလေးဆိုလေးကိုဖျောက်ထားခြင်းတယ်ဆိုလို့ရှိရင်တော့ view ကနေပြီးတော့ notification ပန်ကိုနှိပ်ပေးလိုက်ပါအဲ့ဆိုဒီကောင်လေးကပျောက်သွားပါပြီတကယ်လို့ဒီ ruler bar လေးကိုဖျက်ခြင်းတယ်ဆိုလို့ရှိရင် view ထဲကနေပြီးတော့ ruler လေးကိုနှိပ်ပေးလိုက်ပါပြန်ပြီးတော့ဖော်ခြင်းတယ်ဆိုလို့ရှိရင်တော့ view ထဲကနေပြီးပဲ ruler ကိုနှိပ်ကောင်လေးလည်းနှိပ်ပေးလိုက်ပါတကယ်လို့ဒီဟာကို guideline လေးတွေပေါ်ခြင်းတယ်ဆိုလို့ရှိရင်တော့ guideline ဆိုပြီးဒီဟာကိုနှိပ်ပေးလိုက်ပါဒီမှာ guideline လေးပေါ်သွားပြီဖြစ်ပါတယ်ဒါကြောင့်view ထဲကနေပြီးတော့အမှန်ချစ်တဲ့နည်းနဲ့ruler ကိုဖော်ချင်တယ်ဆိုလို့ရှိရင် ruler ကိုအမှန်ချစ်တာတကယ်လို့ notification ပိန်လေးကိုဖျောက်ချင်တယ်ဆိုလို့ရှိရင် notification ပိန်လေးကိုအမှန်ချစ်ကိုဖြုတ်ထားလိုက်ပါဒါကြောင့် guideline လေးကိုပြန်ဖြောက်မယ်ဆိုလို့ရှိရင်အမှန်ချစ်ကိုဖြုတ်ထားမယ်ဒါကြောင့် header အောက်ကဟာကြောင့် footer ဆိုပြီးသတ်မှတ်ထားပါတယ်ဒီမှာကြောင့် footer လေးထည့်ထားပါတယ်ဒီကောင်ကိုပြန်ပြီးတော့နောက်တစ်ခုထည့်ချင်တယ်ဆိုလို့ရှိရင်တော့ဒီဇိုင်းထဲကနေပြီးတော့လည်းကိုကပုံလေးတစ်ပုံသွားယူလို့ရပါတယ်နော်ဒီဇိုင်းထဲမှာ picture ဆိုပြီးတော့လည်းဒီမှာပုံလေးသွားယူလို့ရပါတယ် picture တွေကနေပြီးတော့နော် document info ထဲဝင်လိုက်ပါမယ် document info ဆိုတဲ့ဟာလေးကကြာဒီမှာ file ကိုနာမည်ပေးတဲ့ဟာပြီးတော့ document title အဲ့လိုမျိုးတွေပါလာပါတယ်ဒါကြတော့ရှိမှပြထားတဲ့ header and footer လေးမှာပုံစံလိုမျိုးလုပ်ပေးလို့ရပါတယ်ဒါကြောင့် document info ထဲ design ဆိုတာနေပြီးတော့ document info ထဲကနေပြီးလောက်တာပါရှေ့သင်ခန်းစာမှာပြထားတဲ့ header and footer တွေကိုလုပ်တဲ့ဟာနဲ့အတူတူပါပဲဒီဟာကိုပြန်ပြီးတော့ကိုကနောက်တစ်ခုသတ်မှတ်လိုက်ပါမယ်နောက်တစ်ခုသတ်မှတ်ခြင်းတယ်ဆိုလို့ရှိရင်တော့ဒီကောင်လေးကိုပဲ click ထောက်လိုက်ဒီမှာ page number ဆိုတဲ့ဟာလေးကိုပဲ click ထောက်မယ် click ထောက်ပြီးတော့ sorryဒါကိထောက်ပြီးလုံးလို့မရပါဘူးဘာဖြစ်လို့လဲဆိုတော့ဒီကောင်ကိုဒီမှာသတ်မှတ်ပေးထားတာပေါ့အခုနကပဲသတ်မှတ်ပေးထားတာမို့လို့ပါဒီဟာကိုအရင်ဆုံး control Z လေးနဲ့နှက်ပြတ်ဆုံးပေးလိုက်ပါဆက်ပြီးတော့မှဆက်ပြီးတော့ရှင်တော့ဒီညမှာ insert တွေဝင်ပါမယ် insert တွေကနေပြီးတော့မှတစ်ချင်းဒီကောင်လေးကိုပဲ click ထောက်လိုက်ပါဘာ click ထောက်လိုက်လည်းမပေါ်ပါဘူးဒါကြောင့် header ကိုပြောင်းချင်တယ်ဆိုလို့ရှိရင်တစ်ခါပဲပြောင်းလို့ရမှာပါပဲ click ထောက်ပြီးတော့ပြောင်းမယ်နောက်တစ်ခုအနေနဲ့ဒီဟာကိုနောက်တစ်ခါပြန်လုပ်ကြည့်မယ်ဆိုလို့ရှိရင်ဒီကောင်ကိုအရင်ဆုံးပြန်ပိတ်လိုက်မယ်ပိတ်ပြီးတော့မှဒီကောင်လေးကိုနောက်တစ်ခါထည့်ယူကြည့်ပါမယ်ပွင့်လာပြီဆိုလို့ရှိရင်တော့ဒီကောင်အရင်ဆုံးကိုက header နဲ့သတ်မှတ်လိုက်ပေးလိုက်မယ် insert ကနေပြီးတော့ header ဆိုတဲ့ဟာလေးကိုနှိပ်လိုက်ပါ sorry header မထည့်ဘူးကိုက page number ပဲထည့်လိုက်မယ်ပုံစံလေးထည့်လိုက်မယ်ထည့်ပြီးတော့ရှင် header ပေါ်လာပြီဆိုလို့ရှိရင်ဒီမျိုးတစ်ခါပဲထည့်လို့ရတဲ့အတွက်ဒီကောင်ပြန်ထည့်လို့မရတော့ပါဘူးဒီကောင်ပြန်ပြီးတော့ကိုက header အရင်ဆုံးသတ်မှတ်ပေးထားတဲ့နေရာကိုပဲ
နေရာကိုပဲထည့်လို့ရမှာဖြစ်ပါတယ်ဒီဟာကိုကိုရပြန်ပြီးတော့ပြုလုပ်ချင်တယ်ဆိုလို့ပြန်ပြီးတော့ညမှာရှိရဲ့ close header folder လေးကိုပြန်ပိတ်လိုက်မယ်ပိတ်ပြီးတော့တဲ့အခါကျမှခုနလိုမျိုး close header and footer ဆိုတဲ့ဟာလေးကိုပိတ်ပေးတဲ့အခါတော့မှ edit header ဆိုပြီးနောက်ထပ်တစ်ခုသတ်မှတ်လို့ရမှာဖြစ်ပါတယ်အဲ့လိုသတ်မှတ်ပြီးတော့ရှင်ကိုကနောက်ထပ်တစ်ခု MITDC ဆိုပြီးသတ်မှတ်လိုက်မယ်ဒါကြောင့်ဒီမှာတစ်ခုသတ်မှတ်လိုက်တာနဲ့နောက်ကစာလုံးတွေရောအကုန်လုံးသတ်မှတ်ပြီးတော့ဖြစ်ပါတယ်နောက်တစ်ခုအနေနဲ့ကြတော့ insert လေးကိုပြန်ဝင်မယ်ဝင်ပြီးတော့ရှင် format page number ထဲမှာကိုကလာပြင်ပါမယ် heading 1 number format ထဲမှာကိုက1 2 3ဒီမှာစသဖြင့်ဒီမှာကြိုက်တဲ့ပုံစံမျိုးနှိပ်ပြီးလို့ရပါတယ်ပြီးတော့ရှင်တော့ okay ကိုနှိပ်ပြလိုက်ပါ okay ဒီမှာအဆက်လေးကြာလာပြီဖြစ်ပါတယ်ဒါကြတော့ page number ထဲမှာရှိရဲ format page number လေးကိုပြပြီးတော့ဖြစ်ပါတယ်ဒီဟာလေးကိုစေ့ထားကြည့်မယ်ဆိုလို့ရှိရင်တော့ file ကနေပြီးတော့ save ကိုနှိပ်ပြလိုက်ပါ0 to 6ဆိုပြီးနှိပ်ပြလိုက်မယ်ပြီးတော့ရှင်တော့ save ကိုနှိပ်ပြလိုက်ပါနှိပ်ပြီးတော့ရှင်တော့ကိုကဒီဟာဒီသင်ခန်းစာလေးကိုနားလည်မယ်လို့ထင်ပါတယ်ဒီသင်ခန်းစာလေးကိုကြိုက်နေတက်ဆိုလို့ရှိရင်တော့ like and subscribe လေးလုပ်ထားပေးပါဦးเนาะကြည့်ရှုပေးရတဲ့အတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ်